မင်္ဂလာပါတော်ရရှင်များရှင်အခုချိန်ကစပြီး Radio NUG ရဲ့မနက်ခင်းပြည်တွင်သတင်းများကိုတင်ပြပေးပါတော့မယ်ကျွန်မຫນွေဦးမိုင်းပါမြောက်လှိုင်းစိုးဝင်အပါဝင်လူ6ဦးကိုဖမ်းဝရမ်းထုတ်ရန်အာဂျင်တီးနားအစိုးရရှင်းနေများကတရားရုံးသို့တင်ပြတောင်းခံတဲ့သတင်းကိုတင်ပြပေးချင်ပါတယ်2019ခုနှစ်ကရခိုင်ပြည်နယ်မှာရိုဟင်ဂျာတွေအပေါ်လူမျိုးတုံးတက်ဖြတ်မှုကျိုးလွန်ခဲ့လို့ဆိုတဲ့ဆွတ်ဆွဲချက်နဲ့အကြံပေးစစ်ကောင်စီစစ်ခေါင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းတို့ပါဝင်လူ6ဦးကိုဖမ်းဝရမ်းထုတ်ဖို့အာဂျင်တီးနားဥပဒေအရရှိကအာဂျင်တီးနားတရားရုံးကိုတင်ပြတောင်းဆိုခဲ့လို့မြန်မာရိုဟင်ဂျာအဖွဲ့ UK အဖွဲ့ကသတင်းထုတ်ပြန်ပါတယ်2019ခုနှစ်ကရခိုင်မှာရိုဟင်ဂျာတွေအပေါ်ကျူးလွန်ခဲ့တယ်လို့ဆိုတဲ့လူမျိုးတုံးသက်ဖြတ်မှုနဲ့လူသားဖြစ်တည်မှုအပေါ်ဆန့်ကျင်တဲ့ရာဇဝတ်မှုတွေအတွက် Universal Jurisdiction နိုင်ငံတကာဥပဒေချိုးဖောက်မှုတွေကိုကမ္ဘာနေရာတိုင်းမှာစုံစမ်းစီရင်ပိုင်ခွင့်ရှိရမယ်ဆိုတဲ့ဥပဒေအရမြန်မာရိုဟင်ဂျာအဖွဲ့က2019ခုနှစ်နိုဝင်ဘာလမှာအာဂျင်တီးနားနိုင်ငံပြည်ထောင်စုတရားရုံးမှာအမှုဖွင့်ခဲ့တာဖြစ်ပါတယ်။အမှတ်3စစ်စင်ရေးအထူးအဖွဲ့မှဒုတိယဘူချုပ်ကြီးအောင်ကျော်စောအနောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှဘူချုပ်မောင်မောင်စိုးတက်မ33တက်မမှဦးမှုချုပ်အောင်အောင်လက်ရှိရှမ်းပြည်နယ်ဝင်ကြီးချုပ်ရဲရရှိဦးကျော်ရှင်နဲ့ကျေးရွာဥက္ကဋ္ဌဦးအောင်စန်းများတို့ပါဝင်တယ်လို့သိရပါတယ်စစ်ခေါင်းဆောင်တဲ့အဖွဲ့ဝင်တွေဟာသူတို့ကျူးလွန်ခဲ့တဲ့ရာဇဝတ်မှုတွေကနေလွတ်မြောက်နိုင်မှာမဟုတ်တလို့ဖမ်းဝရမ်းထုတ်နိုင်ဖို့နှီးကပ်လာပြီလို့လည်းမြန်မာရိုဟင်ဂျာအဖွဲ့ UK ဥက္ကဋ္ဌဦးထွန်းခင်ကပြောပါတယ်အာဂျင်တီးနားတရားရုံးကမြန်မာစစ်ကောင်ဆောင်တွေကိုဖမ်းဝရမ်းထုတ်မထုတ်ဆုံးဖြတ်ပေးမှာဖြစ်ပြီးကာလအတန်ကြာစောင့်ရနိုင်တယ်လို့လည်းထုတ်ပြန်ချက်မှာရေးသားထားပါတယ်။အာဂျင်တီးနားဥပဒေအရရှိဟာအဲဒီတုန်းကအစိုးရအဖွဲ့ကြီးကဲတွေဖြစ်တဲ့ဒေါ်အောင်ဆန်းစုကြည်နဲ့ဦးထင်ကျော်တို့အပါအဝင်လူများစွာကိုဖမ်းဆီးမိန်ထုတ်ပေးဖို့ရှောက်ထားခဲ့ပေမဲ့ဒေါ်အောင်ဆန်းစုကြည်နဲ့ဦးထင်ကျော်တို့ကိုဖမ်းပေးဖို့ကိုတော့မြန်မာရိုဟင်ဂျာအဖွဲ့ UK ကမတောင်းဆိုခဲ့ပါဘူးလို့ပြောဆိုထားပါတယ်2023ခုနှစ်ဒီဇင်ဘာဖမ်းဆီးမိန်လျှောက်ထားမှုအရစစ်တပ်နဲ့ဗိုလ်ချုပ်မှုကြီးမြောက်နိုင်တို့ကိုသူတို့လုပ်ရတဲ့အတွက်တာဝန်ခံခိုင်းရေးကိုတရားရုံးကဦးစားပေးဆုံးဖြတ်ရမှာဖြစ်ပါတယ်ရှင်ဆလပီဘူးတလင်မြို့နယ်တန်ကားရောများကပတ်တနိတ်ဂုံးစနကန်ဆောင်တပိတ်စတင်လိုက်ပြီးတပိတ်မှောက်သည့်မြို့နယ်ဆဲကိုထိရှိလာတဲ့တရင်ကိုတင်ပြပေးသွားပါမယ်ဇွန်လ29ရက်နေ့တွင်ပတ္တနိတ်ကောဇနကန်ဆောင်တန်ကတပိတ်ကိုဘူတလင်မြို့နယ်မှတန်ကာရောများပူပေါင်းပါဝင်လာပြီးပူပေါင်းပါဝင်လာသည့်မြို့နယ်ဆဲခုထိရှိလာပြီးဖြစ်ကြောင်းသိရပါတယ်။ဇွန်လ29ရက်နေ့မနေ့ပိုင်းကတန်ကာအပါ60ဝန်းကျင်နဲ့ပြုတ်လုခဲ့တာဖြစ်ပါတယ်။ပတ္တနိတ်ကောဇနကန်ဆောင်တပိတ်ကိုဇွန်လ23ရက်နေ့တွင်ချောင်းဦးမြို့နယ်မှတန်ကာရောများစတင်ပြုတ်လုခြင်းဖြစ်ပြီးဇွန်လ24ရက်25ရက်26ရက်29ရက်နဲ့28ရက်နေ့တွင်ဒီပဲရင်မြို့နယ်ဒဇယ်မြို့နယ်ဆလင်းကြီးမြို့နယ်စကိုင်းမြို့နယ်မုံရွာမြို့နယ်မြိုင်မြို့နယ်ဝလဲမြို့နယ်မှတန်ကာရောများပူပေါင်းပါဝင်ခဲ့ပြီးဇွန်လ29ရက်နေ့တွင်အရာရောမြို့နယ်ဘူတလင်မြို့နယ်မှတန်ကာရောများပူပေါင်းပါဝင်လာခြင်းဖြစ်ကြောင်းသိရပါတယ်ရှင်။အခုတင်ပြခဲ့တဲ့သတင်းတွေကိုတော့ Radio UNG သတင်းထောက်မင်းစစ်သွင်းနဲ့ Hashel တို့ကပေးပို့ထားတာဖြစ်ပါတယ်ရှင်။